အားလုံးမင်္ဂလာပါရှင်ကျမချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါရစေကျမချန်နယ်ကနေတင်ဆက်ပေးမှာကတော့ပန်ပွေးရပြုစကန်ဒရုန်းဖြင့်ပုံကြားတိုက်ခိုက်ရာဖြူကောင်းဆောင်နေပေါ်ကြပောက်ကွဲဥစဉ်သတင်းကိုတင်ဆက်ပေးမှာပါစကိုင်းနယ်ရင်းမပင်မြို့နယ်ပန်ပွေးကျေးရွာရှိဖြူစော်တီစကန်ကိုဒရုန်းဖြင့်ပုံကြားတိုက်ခိုက်ရာဖြူကောင်းဆောင်နေပေါ်ကြပောက်ကွဲပြီးကြောင်း Union Liberation Front မဟာမိတ်တပ်ပေါင်းစုဖွဲ့ကကိုကျော်တန်ကပြောတယ်ရမန်နီစတင်ပါလာတွင်နေ့လယ်တနားရီကန်ကရင်းမပင်မြို့နယ်ပန်ပွေးကျေးရွာဖြူစော်တီစကန်ကိုဒရုန်းဖြင့်အင်နာကပေါင်းသည့်သုံးလုံးချတိုက်ခိုက်ရာဖြူကောင်းဆောင်နေပေါ်ကြပောက်ကွဲခဲ့ကြောင်း ULF မဟာမိတ်တပ်ပေါင်းစုမှကိုကျော်တန်ကပြောတယ်ခရုဖြူတွေစုနေမဲ့အချိန်ကိုသွားချတာတခြားဖြူတွေလည်းပါနိုင်တဲ့ကိုကျော်တန်ကပြောသည်တိုက်ခိုက်မှုကြောင့်ဖြူနစ်စစ်သားများထိခိုက်သေးဆုံးမှုရှိနိုင်ပြီးမဟာမိတ်ရဲဘော်များမှထိခိုက်မရှိဘူးပို့တွန်းထောက် PLD LPDF ဖွဲ့ကပြောပါတယ်ရင်းစစ်စင်ရေးကို ULF တပ်ပေါင်းစုကွန်မရိတ်စစ်ကြောင်းမှပုံမှုစိတ်ဖွဲ့ချင်းတွင်တိုက်က CTL PDF ပို့တွန်းထောက်ပြတ်တညီနာ NWPDF ရင်းမပင်ခိုင်ဒရုန်းအာမီMTOF ရဲကောင်ပြောက်ကြား BLF တပ်ဖွဲ့တွေပူးပေါင်းတိုက်ခိုက်ခဲ့ကြောင်းသိပေးထားတယ်။ရင်းမပင်မြို့နယ်မှာအောက်တိုဘာ20ရက်ကလည်းစီတူတစ်ကွယ်မှာတစ်ခိုးထုံနေစစ်ကောင်စီတပ်နဲ့ဒေသတွင် PDF များတိုက်ပွဲဖြစ်ပွားခဲ့ပါသေးရဲ့ရှင်။သတင်းကြောင်ရလီကဒီလောက်ပါပဲရှင်။နောက်ဆက်အပေးကြတဲ့အတွက်ထုတ်ပြန်ချေစုတင်ရှိပါရစေ။အားလုံးပဲရှင်လက်ချမ်းပြကြပါစေရှင်။